မိသားများအားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်ဒီနေ့တင်ဆက်ပေးမယ့်ရန်ကုန်မြို့ကြီးရဲ့အစီအစဉ်မှာဆိုရင်ပန်းလိုင်စီလုံးစေးရုံကြီးရဲ့စေးကန်းခွဲတစ်ခုဖြစ်တဲ့ပန်းလိုင်စေးကန်းကိုဒါဖွင့်လှစ်တဲ့အခမ်းအနားကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်ဒီပန်းလိုင်စေးကန်းကတော့ Medical Tower Concept နဲ့အညီဆက်လုပ်ထားတာဖြစ်ပြီးတော့အခြေခံကျန်းမာရေးစောင့်ရှောက်မှုအပြင်ကို24နာရီအရေးပေါ်ကျန်းမာရေးစောင့်ရှောက်မှုတွေလည်းပေးနိုင်အောင်စီစဉ်ထားတာဖြစ်ပါတယ်တကယ်လို့လူနာတွေကပန်းလိုင်စီလုံးစေးရုံကြီးကိုအရေးပေါ်ကူတာဖို့လိုအပ်တယ်ဆိုရင်လည်းချက်ချင်းလွှဲပြောင်းနိုင်ဖို့အတွက်လည်းစီစဉ်ထားတာဖြစ်ပါတယ်ခင်ဗျာဒီစေးကန်းနဲ့ပတ်သက်ပြီးတော့ပရိသတ်တွေအသေးစိတ်အချက်အလက်တွေကိုသိရှိနိုင်ဖို့အတွက်ကျွန်တော်တို့ရဲ့အစီအစဉ်ကနေပြီးတော့ဆက်လက်ရိုက်ကူးတင်ဆက်ပေးကြပါမယ်ပရိသတ်များကြီးစုခန်းစားပေးကြပါဦးခင်ဗျာပရိသတ်များခင်ဗျာပန်းလိုင်စီလုံးစေးရုံကြီးရဲ့ပန်းလိုင်စေးကန်းခွဲအသစ်ဖွင့်လှစ်တဲ့ခန္ဓာကိုရန်ကုန်မြို့ဗိုလ်ချုပ်အောင်ဆန်းလန်းပန်းလိုင်စေကန်းတီနီယာမှာကျင်းပပြုလုပ်ခဲ့တာဖြစ်ပါတယ်အခမ်းအနားကိုပန်းလိုင်စီလုံးစေးရုံကြီးရဲ့တာဝန်ရှိပုဂ္ဂိုလ်များဆရာဝန်ကြီးများဖိတ်ကြားထားသောဧည့်သည်တော်များစုံစုံလင်လင်တက်ရောက်ခဲ့ပါတယ်ခင်ဗျာပန်းလိုင်စေကန်းအသစ်မှာရရှိနိုင်တဲ့ဝန်ဆောင်မှုများနဲ့ပတ်သက်ပြီးတော့ Managing Director ဒေါက်တာတသက်ခိုင်ကအခုလိုပြောပါတယ်အမားတို့ကကြတော့ဒီစေကန်းလေးရဲ့သဘောကဘယ်လိုလဲဆိုလို့ရှိရင်အမားတို့စေယုံကိုလာဒီစေကန်းလေးကိုပေါ့နော်လာတယ်ဆက်ဆောက်ဖွင့်ခြင်းတော့အမားတို့ FMI Center မှာဖွင့်ခဲ့တာဆိုတော့အဲ့တုန်းကကျတော့လေးတက်ကြီးဖြစ်နေတဲ့အခါကျတော့နည်းနည်းပေါ့ဒီပြည်သူလူထု accessible area တိတ်မဖြစ်ဘူးဖြစ်နေဒါကြောင့်အမားတို့ကအခုဆိုလို့ရှိရင်တကယ်လဲ downtown area လေးမှာထို့အတူပဲဒီမြေကြီးတက်မှာလဲစပြီးတော့မှ3 story building လေးကိုလုပ်ထားတယ်အဲ့တော့လူနာတွေအနေနဲ့လာမယ်ဆိုရင် accessible ပို့ပြီးတော့ဖြစ်တယ်ထို့အတူပဲအမားတို့ကဗာလဲဆိုလို့ရှိရင်ဒီ happens spot model လေးကိုလည်းလုပ်ထားတဲ့အခါကျတော့အမားတို့ဆေးရုံနဲ့ဒီမှာရှိတဲ့ဆေးကန်းတွေက fully link ချိတ်ထားတယ်။အဲ့လို link ချိတ်တဲ့အခါမှာအမားတို့ကဒီလိုမျိုး medical record တွေ link ချိတ်ထားတာမဟုတ်ဘဲနဲ့အမားတို့ကဟဲ့လားဟို imaging ပေါ့ဥမာအပြင် x-ray ပေါ့ x-ray ဆိုလို့ရှိရင်လည်းဒီမှာရိုက်တဲ့ frame တွေကို Luna ဟိုဘက်ကိုလိုအပ်လို့သွားပြီဆိုလို့ရှိရင်လည်းဟိုဘက်ကနေပြီးတော့ပဲဆရာဝန်ကြီးကဒီဘက်က frame တွေကိုလှမ်းကြည့်လို့ရတယ်ထို့အတူပဲဆေးရုံမှာလာပြီးတော့ဟဲ့လား X-ray တွေရိုက်ထားတယ်ဒါပေမဲ့ OPD ကိုပြန်ပြကျင်တဲ့အခါကျတော့ဟိုဘက်ကြီးမလာကျင်တော့ဘူးဒီမှာပဲလာပြကျင်တယ်ဆိုလို့ရှိရင်လည်းဆေးကန်းလေးမှာလာပြကျင်တယ်ဆိုလည်းဆရာဝန်ကြီးများကဆေးကန်းကနေပြီးတော့ဟိုဘက်က frame တွေကိုလှမ်းဖက်လို့ရတယ်ဒါကို respect system လို့ခေါ်တယ်အဲ့ဒီ system မျိုးအမားတို့ဒီမှာထည့်ထားတယ်ထို့အတူပဲအမားတို့မှာ chest pain clinic ရှိတယ်ဒီ chest pain clinic လေးကလည်းပါလဲဆိုလို့ရှိရင်မှအရေးရဲ့အကြောင်းရဲ့အကြောင်းပေါ့နော်ဟဲ့လားဟို chest pain ရတယ်ဟဲ့လားရင်ဘက်အောင်တယ်ပါညာဆေးကန်းလေးကိုလာမယ်ဆိုရင်ဒီမှာအမားတို့ကမထည့်ပထားပြီးလဲဆိုတော့ i ecg ဆိုတာထည့်ထားတယ်ဆိုလိုရင်းတော့ဒီကနေပြော ecg လေးကိုရိုက်လိုက်တယ်ရိုက်လို့ရှိရင်အဲ့ဒီ ecg လေးကပါလဲဆိုလို့ရှိရင်ဆေးရုံဆိုင်မှာရှိနေတဲ့နှလုံးဆရာဝန်ကြီးတွေကအချိန်နဲ့တပြေးညီအဲ့ဒီ ecg ကိုဖတ်လို့ရမယ်ဆိုတဲ့အတွက်ကြောင့်မလို့အကယ်၍လူနာကဒီမှာ chest pain နဲ့လောက်နေရောက်ပြီးလို့ရှိရင်ဒီရဲ့ emergency မှာအမားတို့ stabilize လုပ်မယ် stabilize လုပ်ပြီးလို့လိုအပ်တဲ့အခါမှာအမားတို့ရဲ့ hospital ဝန်ဝီးနဲ့အမားတို့က ambulance ကိုသုံးပြီးတော့မှာအမားတို့ကဆေးရုံ site ကိုသွားမယ်အဲ့လိုသွားတဲ့အခါမှာလေလူနာကဆေးရုံကိုမရောက်ခင်မှာပဲအမားတို့ကဒီမှာအကုန်လုံးကိုစီစဉ်ပြီးတော့ဟို treatment တွေကို ambulance ပေါ်မှာဒီမှာတည်းကစပြီးအကုန်လုံးကိုစထားလို့ရတယ် ready ဖြစ်တယ်အဲ့ဒါလေးကိုအမားတို့တတ်ထားတယ်ထို့အတူပဲမာထာနာရှိလဲဆိုရင်အမားတို့ aesthetic plastic and reconstructive နော်အဲ့ဒီဌာနလေးလည်းရှိပါတယ်အဲ့ဒီခါမှာအရေပြားနဲ့ပတ်သက်တာပဲဖြစ်ဖြစ် plastic surgery နဲ့ပတ်သက်တာပဲဖြစ်ဖြစ်အမားတို့တွေကတာဝန်ယူပြီးတော့ဆောင်ရွက်ပေးနေတာဖြစ်ပါတယ်အမားတို့ရဲ့အဲ့ဒီ plastic and reconstructive ဌာနလေးကနေပြီးလုပ်ပေးနေတာလည်းရှိပါတယ်အဲ့ဒါပါလဲဆိုတော့ smile train program လေးပါအဲ့ဒီ smile train program လေးကပါလဲဆိုရင်ပေါ့နှကန်းခွဲအောက်ကောင်ခွဲရှိတဲ့လူတွေကိုအမားတို့ဆေးရုံမှာရှိနေတဲ့ plastic and reconstructive ဌာနက clinical director ကဦးဆောင်ပြီးတော့မှအမားတို့ဆေးရုံမှာအခမဲ့ခွဲပေးတာလုပ်နေပါတယ်နော်ဒီက laboratory ဌာနရှိမယ်။နောက် imaging မှာဆိုလို့ရှိရင်လည်း digital x-ray ရှိမယ်၊ ultrasound ရှိမယ်၊ mammo ရှိမယ်။ဒါတွေအကုန်လုံးကလည်းဟိုဘက်မှာရှိနေတဲ့ဆေးရုံနဲ့ link ချိတ်ထားတယ်။နော်။အမားတို့ရဲ့ emergency ဌာန24နာရီဖွင့်တယ်။အဲ့ဒီ emergency ဌာနမှာလည်းတကယ် lead လုပ်နေတဲ့လူကဘာလဲဆိုရင် American Heart Association ကနေပြီးတော့မှ instructor ပေါ့နော်။post instructor အနေနဲ့အတိမတ်ပြုခြင်းကိုခံထားရတယ်။ဒေါက်တာချွန်းနှွန်းစောကိုယ်တိုင် lead လုပ်ပြီးတော့မှဒီဌာနလေးကိုဆောင်ရွက်နေတာဖြစ်ပါတယ်အမားတို့ကနော်။ခန္ဓာစားတဲ့ချိန်မှာတော့ပန်းလိုင်ကလင်နစ်မှာ Clinical Excellence Director Professor ဦးဝင်းမြင့်ကကြိုးစိုးနှုတ်ခွန်းဆက်စကားပြောကြားခဲ့ပါတယ်အဲ့ဒီနောက်မှာတော့ Founder and Chairman ဖြစ်တဲ့ Mr. Sach Pan ကအမှာစကားဆက်လက်ပြောကြားခဲ့ပါတယ်ရန်ကုန်တိုင်းဒေသကြီးကုသရေးဦးစီးဌာနမှူးဒေါက်တာတာထွန်းကျော်ကလည်းမြန်မာနိုင်ငံရဲ့
ပုပ်ပလိကစေယုံစည်းကမ်းများရဲ့အခန်းကဏ္ဍအကြောင်းကိုပြောကြားခဲ့ပြီးတော့ပန်းလန်ရဲ့ Network and Pipeline Executive Director ဒေါက်တာရဲမိုးမြင့်ကတက်ရောက်ခဲ့သူများအားလုံးကိုကျေးဇူးတင်စကားပြောကြားခဲ့ပါတယ်ခင်ဗျာကျွန်တော်ကဒေါက်တာရဲမြင့်ပါအဆိုဆီယိတ်ပရော်ဖက်ဆာပါကျွန်တော်ဒီပန်းလိုင်စီယုံရဲ့ဒီစီချွန်ရဲ့ဟော်မုန်းယောဂအထူးဌာနနဲ့နောက်အထူးတွေယောဂကုမှာကျွန်တော်ဒီကလီနစ်နေနဲ့ထိုင်နေဆရာတယောက်ဖြစ်ပါတယ်ဒီကလီနစ်လေးကကျွန်တော်တို့ဒီဒေါင်းတောင်းအေရီယာမှာထားထားပေးတဲ့တစ်ချက်ကဒါအရန်ကိုအေးသားတဲ့အချက်တစ်ခုပဲဖြစ်ပါတယ်ဘာဖြစ်လို့ဆိုတော့ဒေါင်းတောင်းအေရီယာမှာကျွန်တော်တို့ဘာလို့ဆိုတော့လူနေထူထပ်တဲ့ပေါ့ဒီ density အရန်များတဲ့နေရာမှာအလွယ်တကူနဲ့ accessible area လို့ခေါ်တာပေါ့အလွယ်တကူရောက်ရှိနိုင်တဲ့နေရာလေးမှာရောက်ရှိအဲထားတာတကြောင်နောက်တစ်ခုကတော့ဒီအထူးဒီယောဂမောင်းဆောင်ကိုအကုန်လုံးပြိုင်နေတဲ့ပဲအရေးပေါ်ပါကုသနိုင်တဲ့ကလင်းနစ်ပါတွေးပြီးဖွင့်ထားတဲ့အတွက်ကြောင့်အရေးအကြီးဆုံးကတော့အရေးပေါ်ပေါ့ဒါဒီနိုင်ပိုင်းတွင်းမှာမိနစ်ပိုင်းတွင်းမှာပဲကျွန်တော်အရေးပေါ်ဖြစ်ရင်ချက်ချင်းကုသနိုင်မယ့်အနေအထားကိုဒီစီကလန်မှာဖွင့်ထားပြီးတဲ့အတွက်ကြောင့်ဒါဘာနဲ့မှမတူတဲ့အားသာချက်တစ်ခုပါနောက်ဒီဖွင့်ထားတဲ့အရေးပေါ်ဌာနဆိုတာလဲသူကတကယ်ကို well equipped ပေါ့အကုန်လုံးအပြည့်စုံဟိုဒီအရေးပေါ်ဖြစ်လာတဲ့ကာဒီယက်ကောနှလုံးနဲ့ပတ်သက်တာကောဒီအုံနောက်နဲ့ပတ်သက်တာအရေးပေါ်ချက်ချင်းပဲသူကအရှင်ယူပေးနိုင်တဲ့ဥပမာပြင်ဟိုထိရောက်စွာကုသပေးနိုင်တဲ့ကလင်းနစ်တစ်ခုထားထားပြီးတဲ့အတွက်ကြောင့်ဒါညွနေပြည်သူလူထုအတွက်ကောနောက်တစ်ခုကတော့ဒီပတ်ဝန်းကျင်နဲ့မကဘူးပေါ့လေဒီနေရာနဲ့ accessible ပေါ့ဒီနေရာကိုရောက်ရှိနိုင်မဲ့အခြေတိုးနဲ့ရောက်ရှိနိုင်မဲ့ area အားလုံးကို cover ဖြစ်ပေးနိုင်ပါတယ်အဲကြောင့်အရန်ကိုဒါနေရာနေနဲ့ကော location ပေါ့နေရာနေနဲ့ကောနောက်ဒီပြည်ညာရပိုင်းနေနဲ့ကောနောက်ဒီပြည်သူလူထုအနေနဲ့တော့တော်တော်လေးအခြေအနေအပြင်အရန်ကိုအားကိုးလို့အဆင်ပြေတဲ့နေရာလေးတစ်ခုလို့ကျွန်တော်မြင်ပါတယ်အဲ့ဒီနောက်မှာတော့ပန်းလိုင်စေကံအစ်စ်ဖွင့်လင်းတဲ့အထိမ်းအမှတ်နေနဲ့ဂုံပြုဖဲချိုးဖြတ်ဖွင့်လင်းပေးခဲ့ကြပါတယ်ခင်ဗျာပရိသတ်များခင်ဗျာပန်းလိုင်စေကံအစ်စ်ဖွင့်လင်းပြီးတဲ့နောက်မှာတော့ဖိတ်ကြားထားတဲ့ဧည့်သည်တော်များကစေကံအတွင်းမှာလှည့်လည်ကြည့်ရှုခဲ့ပါတယ်ခင်ဗျာအန်ဒီနာမည်ဆူဇန်လို့ခေါ်ပါတယ်နော်အန်ဒီကဟိုစေယုံကိုလွန်ခဲ့တဲ့2069ခုနှစ်ခရေရလေ training ပေးခဲ့ဘူးတယ်နော်ဆိုတော့အခုအန်တီကိုဖိတ်တော့အန်တီကထပ်လာပါတယ်ဟိုအရင်ဝန်တာပါတယ်ဘာဆိုတော့အဲ့တုန်းကကို training ပေးခဲ့တဲ့လူတွေလည်းပြန်တွေ့ခဲ့တယ်နော်တချို့တော်တော်များများတော့ထွက်သွားပြီအထူးသဖြင့်တော့မြန်မာနိုင်ငံမှာဒီလိုဟိုအစိမ်းကနေအများကြီးလိုတယ်နော်အခုအစိမ်းကနေအများကြီးရှိတယ်ဒါပေမဲ့မလုံလောက်သေးဘူးနော်ဒါကြောင့်ဒီပန်းလှိုင်ကနေဒီလိုမြို့ထဲမှာဆေးကန်းတစ်ခုလာဖွင့်တာကိုတွေ့ရတော့အန်တီအယံဝင်းသွားတယ်နော်အန်တီမျောလင့်တာဒီလိုဆေးကန်းမျိုးထတခြားရက်ွက်တွေမှာရောနေတွေမှာရောနော်ဖွင့်နိုင်ဖို့မျောလင့်တယ်နောက်ဆုံးတော့ဒီမြို့ကလေးတွေမှာနော်မြို့ကလေးမှာလူတွေတက်နိုင်တဲ့အတိုင်းတားရဲ့ဆေးကုကောက်ပေးပြီးတော့ဟိုဥစ္စာအစစ်မြင့်မြင့်ကုပေးနိုင်တဲ့ဝန်ဆောင်မှုတွေလည်းပေးနိုင်ဖို့မျှော်လင့်တယ်เนาะအခုမြန်မာနိုင်ငံမှာမေတ္တာဆေးကန်းတွေလည်းအများကြီးရှိတယ်ဟိုမေတ္တာနဲ့လိုက်ပြီးတော့ကုပေးတဲ့ဆရာဝန်တွေလည်းအများကြီးရှိပါတယ်ဒါပေမဲ့မလုံလောက်သေးဘူးလို့ထင်ပါတယ်เนาะဒါကြောင့်ဒီနေ့ဒီလိုပန်းလှိုင်ဆေးကန်းဆေးရုံရဲ့ဆေးကန်းအခွဲပေါ့เนาะဒီနေ့ဒီမှာပထမဆုံးဆေးကန်းအခွဲဖွင့်တယ်မန္တလေးမှာလည်းဖွင့်မယ်လို့ကြားတယ်အဲ့ဒါကိုကြားတော့အယံဝင်တာပါတယ်เนาะနောက်မြန်မာလူမျိုးတွေလည်းတနေ့တခြားကျမ်းမာရေးဘက်ကနေကျမ်းမာရေးရှုထောင့်ကနေเนาะပညာတွေကိုလည်းအများကြီးသင်ပေးစေချင်တယ်။ဘာလို့ဆိုတော့ဒီကျမ်းမာမှเนาะလူတယောက်ကအလုပ်ကောင်းလုပ်နိုင်မယ်တိုင်းပြည်တို့တက်မယ်เนาะဆိုတော့ဒီဆေးကနေနဲ့လည်းဆေးကုယုံမကเนาะလူတွေကိုလည်းကျမ်းမာရေးရှုထောင့်ကနေကျမ်းမာရေးပညာတွေပေးနိုင်ဖို့နောက်စားဆောင်တွေထုတ်နိုင်ဖို့အဲ့လိုလည်းမျှော်လင့်ပါတယ်เนาะပရိသတ်များခင်ဗျာပန်းလိုင်စီလုံးစည်းုံကြီးရဲ့စေကံခွဲအစ်တစ်ခုဖြစ်တဲ့ပန်းလိုင်စေကံဖွင့်ပွဲအခမ်းအနားကိုဒီကနေ့ရန်ကုန်မြင်ကွင်းကျဲအစီအစဉ်ကနေရိုက်ကူးတင်ဆက်ပေးခဲ့တာပဲဖြစ်ပါတယ်ခင်ဗျာကြည့်ရှုအားပေးနေကြတဲ့ပရိသတ်များအားလုံးလည်းစိတ်ချမ်းသာခြင်းကိုယ်ဥကျန်းမာခြင်းနဲ့ပြည့်စုံနိုင်ပါစေလို့ဆုတောင်းရင်းနဲ့ကျွန်တော်ရဲ့အစီအစဉ်ကနေနှုတ်ဆက်လိုက်ပါတယ်ခင်ဗျာ